နော့ပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါ။နော့ပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကယောက်ျားသားတွေတောင်တုံ့လှုပ်သွားစေမယ့်ဗလာတောင်တောင်ကြီးနဲ့အမျိုးသမီးအကြောင်းကိုတင်ဆက်ပေးပါမယ်။ဒါရှိဟော်လိုမှက်ခေါ်ရလာအောင်ကြီးမားတဲ့ဗလာကြီးတွေနဲ့အမျိုးသမီးကယောက်ျားသားတွေကိုကြောချမ်းသွားစေလောက်မဲ့ခန္ဓာကိုယ်ကြီးကြီးမားမားကြီးကိုပိုင်ဆိုင်ထားပါတယ်။အာနွယ်တဲ့မိမသားဆိုတဲ့အတုံးနှုံတွေကဂျက်ကီခုံးအတွက်တော့လုံးဝမအပ်ဆက်လောက်အောင်ကိုခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံနဲ့အသွင်ပြင်ကတော့ကြက်သိမ်းထားခြင်းစီရပါပဲ။အမျိုးသားတွေတော့မရှင်နိုင်လောက်တဲ့ခန္ဓာကိုယ်ကြီးကိုပိုင်ဆိုင်ထားတဲ့သူမကလူတွေကိုအံ့အားသင့်မှုတွေအာယုံဆိုင်မှုတွေဖြစ်စေပါတယ်အရှင်ကားတွေအသက်ပုတ်ကားတွေတဲကလို့အေယာမဗလာတောင်းတော့ခန္ဓာကိုယ်ကြီးနဲ့သူ့ရဲကောင်းတွေဇက်ကောင်တွေလိုမျိုးဂျက်ကီခွန်ကအမျိုးသမီးဟော့လိုတောင်ဖြစ်နေပါပြီအသက်34နှစ်အရွယ်ရှိတဲ့သူမဟာနေသာလန်ကဖြစ်ပြီးခန္ဓာကိုယ်ကြံ့ခိုင်တန်ဆွမ်းတဲ့နာမည်ကြီးမင်းသားကြီးအာနိုရှွမ်စီနာကထပ်တောင်းဘော်ဒီကတာလွန်တယ်လို့နှိုင်းယှဉ်ခြင်းခံရပါတယ်ခုံဟောင်းခန္ဓာကိုယ်ကြံ့မှကြံ့ခိုင်မှုအားကစားလေ့ကျင့်ရင်ခီးစဉ်မှာ2020 COVID-19 ကပ်ရောဂါကာလတားမြစ်ကန့်သက်ချက်တွေကြောင့်သူမရဲ့လက်ဝဲအားကစားကိုရန်နာခဲ့ရပြီးနောက်သူမရဲ့ပိုပြီးတောင့်တင်းကြီးမားတဲ့ခန္ဓာကိုယ်နေဟန်ထားကောင်တတောင့်တတာပိုဖြစ်တယ်လို့သိရှိနားလည်ခဲ့ပါတယ်နောက်ပိုင်းမှာလည်းခုံကသူမရဲ့ခုလေးချိန်ကနှစ်ဆကျော်တိုးလာခဲ့ပြီးကောက်ချောင်းတွေအများပြားအသွင်ပြင်းနေကြီးမားတဲ့ကြွက်သားကြီးတွေကိုတိဆောက်ဖို့စိတ်အားထက်သန်ခဲ့တယ်လို့သိရပါတယ်ဒီလိုမျိုးကြည်ကြည်လည်လည်မရှိပေမဲ့ကြီးမားတဲ့လက်မောင်းနဲ့ပေါင်တောင်တင်ပါနောက်ကျောသားနဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ခုံကသူမအတွက်အကောင်းဆုံးအနေအထားမှာဖြစ်ကြောင်းနဲ့အရင်ကထက်ပိုမိုတမ်းမာလာပြီးလို့ခံစားရပေမယ့်လူတွေကတော့သူမကအစီရေများနေတာခန္ဓာကိုယ်အစီရေစုနေတာပုံပန်းပြက်နေတာမျိုးတွေစသဖြင့်ပြောဆိုမှုတွေရှိခဲ့ပါတယ်လူတွေကကျမကိုအဲ့ဒီမှတ်ချက်တွေမကောင်းတဲ့စကားတွေအမည်တွေအမျိုးမျိုးတက်ခုံရင်အဲ့ဒီမှတ်ချက်တွေကိုဖျက်ချပစ်တယ်လူတွေကိုဘလော့ပြစ်လိုက်တယ်ကျမမှာမကောင်းတဲ့မှတ်ချက်တွေမကောင်းတဲ့အရင်ကစိတ်ထားတွေလက်ခံမှုမဖြစ်နိုင်ပါဘူးလူတွေကသူတို့အတွက်ပိုကောင်းတာကိုတည်ကြတယ်အခုခီးစင်မှာလည်းမကောင်းတဲ့မှတ်ချက်တွေမရှိပဲကျမဘာသာကျမလမ်းဖောက်ပြီးအကောင်းဆုံးလှုပ်သွားမှာပါလို့တင်အင်တာဗျူးမှာဖြေကြားခဲ့ပါတယ်လဝေတို့အကစားလေးချင်းလိုက်စားတော့ကသူမဟာတန်မာရဲလို့ခန်းစားရပေမယ့်စီကံတင်းကျပ်လို့နဲ့အစာအတောင်နဲ့ပြင်းထန်တဲ့လေးချင်းမှုတွေကြောင့်မောပန်းမိခက်ခဲခဲ့တယ်လို့ဆိုပါတယ်လက်တွေဘဝတွေကရှီဟော့လို့လူတီများတဲ့သူမကလက်ရှိခန္ဓာကိုယ်နေဟန်ထားပေါ်စိတ်ကြည်နတ်မှုရှိပြီးလူတွေကဝေဖန်ပြောဆိုကြတယ်လို့ရော်ရဲပြီးအစီရေဆုနေတဲ့ခန္ဓာကိုယ်ကိုဝိတ်လျှော့ချဖို့ပုံစံပြောင်းလဲဖို့စိတ်ကူးမရှိဘူးလို့သိရပါတယ်ဒါပေမဲ့တန်မာပြီးကြစ်လက်တဲ့ကြွက်သားတွေတိချဖို့အတွက်အကစားကိုအာယုံဆိုင်ခဲကနေစဉ်ဖို့အကျင့်တရားစစ်တပ်အကျင့်250တို့လုတ်ပြီးအကစား၄ကျင့်ချင်းတရက်၂နာရီကြာယူခဲ့တယ်လို့သိရပါတယ်